မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ15ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ 926 မီတာ 19.3 မီဂါဟတ်ဇ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာကဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်တောင်ပိုင်းပလောဝမြို့ဒေသတစ်ခုလုံးကိုထိန်းချုပ်ထားနိုင်ပြီလို့ရခိုင်တပ်တော် AA ကထုတ်ပြန်လိုက်ပါတယ်။ရဲတပ်ဖွဲ့ဝင်တွေပြည်သူ့ဘက်ကိုရက်တီပြီး CDM လုကြဖို့ခရနီမှာရှိတဲ့ CDM ရဲတပ်သားတွေကဖိတ်ခေါ်လိုက်ကြပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်စစ်တွေမြို့နယ်ကတောကန်ရွာကိုစစ်ကောင်စီတပ်ကဒီကနေ့မနက်ပိုင်းမှာဝင်ရောက်လာပြီးမိရှုခဲ့တဲ့အတွက်ဘလောက်ထိဆုံးရှုံးသွားပါသလဲ။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အတွင်းအထိုင်ချထားတဲ့ဥရွှေဦးဆောင်တဲ့ပြည်သူ့စစ်အဖွဲ့တွေကလူစုလူမျိုးတွေကိုမိသားစုတွေပါမကြမ်းဘာကြောင့်တပ်သားစုဆောင်နေတာလဲဆိုတာနဲ့တရားလက်လွတ်တပ်ဖြတ်မှုဆိုတာဘာကိုဆိုလိုတာလဲလူပနေရောက်အသက်ခံရရင်အစုလိုက်အပြုံလိုက်တပ်ဖြတ်ခံရတာလို့ပြောလို့ရတယ်လဲဆိုတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါချင်းပြည်နယ်တောင်ပိုင်းပလဲဝမြို့ဒေသတစ်ခုလုံးကိုထိန်းချုပ်နိုင်ပြီလို့ရခိုင်တပ်တော်ရေကထုတ်ပြန်လိုက်ပါတယ်။ပလဲဝဒေသတစ်ခုလုံးမှာရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုမှကြံစစ်ကောင်စီတပ်ဖွဲ့ဝင်တယောက်မှကြံအောင်ထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်ပလဲဝဒေသတစ်ခုလုံးမှာစစ်ကောင်စီအုပ်ချုပ်ရေးရန်ရားနဲ့စစ်ကောင်စီအာဏာဆက်လုံးဝချုပ်ငြင်းသွားပြီလို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်တားတချို့ထွက်ပြေးလွတ်မြောက်တာရှိလို့ပလဲဝဒေသအတွင်းကမြစ်ပပြည်သူတွေအနေနဲ့အသွာအလာတတိရှိကြဖို့လဲရခိုင်တပ်တော်ရေကထုတ်ပြန်ပါတယ်စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေစေဖြစ်တဲ့ရဲတပ်ဖွဲ့ဝင်တွေတပ်သားတွေအနေနဲ့ပြည်သူနဲ့တသားရဲရက်တီပြီး CDM ပြုလုပ်ကြဖို့ကို CDM ရဲတပ်သားတွေကထပ်မံတိုက်တွန်းဖိတ်ခေါ်ထားပါတယ်။ Greenie ပြည်ဘောလခဲမြို့စစ်ကောင်စီလက်အောက်ခံရဲစခန်းတွေကနေလက်နက်နဲ့အတူ CDM လှုပ်လာသူတွေရဲ့စကားသံကို KNDF ကထုတ်ပြန်ထားတဲ့ဗီဒီယိုဖိုင်ထဲမှာတိုက်တွန်းထားတာဖြစ်ပါတယ်။ပြီးခဲ့တဲ့3လအတွင်းဘောလခဲမြို့နယ်အတွင်းကမြို့မရဲစခန်းနဲ့ခရိုင်ရဲစခန်းကနေ KNDF C ကိုလက်နက်နဲ့အတူ CDM လှုပ်လာတဲ့ရဲတပ်သား9ယောက်ထိရှိခဲ့ပါတယ်။သူတို့တွေကိုလူလူလက်လက်တွာလာနေထိုင်ခွင့်ပေးထားပြီးခံစားခွင့်စုကြေးတွေကိုလည်းပေးအပ်ထားတယ်လို့ KNDF ကပြောဆိုအခုလိုရဲတပ်ဖွဲ့ဝင်တွေကိုတော်လှန်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းဖို့ဖိတ်ခေါ်ချိန်မှာခရနီပြည်ဟာစစ်ရေးအရှိန်ပုံမှန်ပြင်းထန်လာနေတဲ့အချိန်လည်းဖြစ်ပါတယ်။ရှမ်းပြည်တောင်ကြီးမြို့မှာပြုလုပ်ခဲ့တဲ့ညီနောင်မဟာမိတ်သုံးဖွဲ့ကိုစန့်ကျင်တဲ့ဆန္ဒပြပွဲမှာတောင်ကြီးရောက်ခရနီစစ်ဆောင်တွေကိုပါလိန်လေခေါ်ယူပြီးပါဝင်ခိုင်းခဲ့တယ်လို့ခရနီစစ်ဆောင်တွေကပြောပါတယ်။ဆန္ဒပြပွဲကိုလိန်လေခေါ်ခံရတဲ့အသက်50အရွယ်အမျိုးသမီးတဦးကတော့ဆန္ဒပြပွဲမှာပါဝင်တဲ့သူတို့ချို့ကိုရိတ်ခါတချို့တွေထုတ်ပေးနေတယ်လို့လည်းဆိုထားပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့တောင်အမျိုးတာလူမျိုးရေးတပ်မတော် TNL မြန်မာမျိုးသားမြတ်ဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA နဲ့ရခိုင်တပ်တော် AA တို့ကိုစန့်ကျင်ဆန္ဒပြကြတာဖြစ်ပါတယ်ဆန္ဒပြပွဲကိုတောင်ကြီးမြို့ပေါ်ပုချုပ်လန်းတလျှောက်လဲလဲကြွေးကြော်ခဲ့တယ်လို့ဆန္ဒပြပွဲတွင်လိုက်ပါခဲ့တဲ့ Green စစ်ဆောင်တွေစီကနေသိရပါတယ်ရှမ်းပြည်တောင်ကြီးခရိုင်စီဆိုင်ညောင်ရှေပင်လောင်းတောင်ကြီးနဲ့ကလောမြို့အပါဝင်မြို့နယ်အသီးသီးမှာ Green ပြည်တွင်းနဲ့ရှမ်း Green နဲ့စက္ကလာရောက်ခုံလုံးနေကြတဲ့စစ်ပေးဆောင်လူရေ9000ဝန်းကျင်ရှိနိုင်တယ်လို့စစ်ပေးဆောင်ရေးကူညီနေသူတွေကခန့်မှန်းပြောဆိုကြပါတယ်မွန်ပြည်နယ်ပြည်လင်းမြို့နယ်အတွင်းမှာခြေစိုက်တဲ့စစ်ကောင်စီရဲ့ဝင်းတာပန်းစခန်းတိုက်ပွဲဟာအချိန်တလှကြာတဲ့အထိဆက်လက်ဖြစ်ပွားနေပြီးနှစ်ဖက်ထိခိုက်သေးဆုံးတာတွေရှိနေတယ်လို့ KNU တထုံခရိုင်ကပြောပါတယ်။အင်အား60ကျော်တပ်ဆွဲနေထိုင်ထားတဲ့စစ်ကောင်စီတပ်နဲ့ BGF ပူးပေါင်းတပ်စခန်းဖြစ်တဲ့ဝင်းတာပန်းစခန်းကိုပြီးခဲ့တဲ့ဒီဇင်ဘာလ23ရက်နေ့ကစပြီးခရီးနေမျိုးသားများကကွယ်ရေးတပ် KNDO နဲ့တော်လှန်ရေးအင်အားစုပူးပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်တိုက်ပွဲဟာဇန်နဝါရီလ23ရက်နေ့အထိဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီတပ်စခန်းကိုဝိုင်းဝန်းပိတ်ဆို့ပြီးတော့ရိတ်ခါလည်းဖျက်တောက်ထားတယ်လို့ KNU တထုံခရိုင်တာဝန်ရှိသူတယောက်ကတန်လွင် Time ကိုပြောပါတယ်အချိန်တလကျော်အကြာဖြစ်ပွားနေခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေဘက်က9ယောက်ထိခိုက်ဒဏ်ရာရရှိထားပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများနိုင်ပေမဲ့အရေးအတွက်အတိအကျကိုတော့စုံစမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်ဝင်းတာပန်စခန်းတိုက်ပွဲမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့
လေကြောင်းတိုက်ခိုက်မှုတွေကြောင့်ဒေသခံ 2,000 နီးပါးဟာထွက်ပြေးတိမ်းရှောင်နေကြပြီးလက်ရှိအချိန်ထိနေရပ်ကိုမပြောင်းရသေးပါဘူးရှင်ပြင်းလွင်မြို့နယ်ကကြေးရွာဒေသခံတွေကိုရက်ရွာလုံးချုပ်ရက်တွက်ဆိုပြီးစစ်ကောင်စီနဲ့အုပ်ချုပ်ရေးမှူးကခေါ်ယူပြီးစစ်တင်နန်းပေးနေတယ်လို့သိရပါတယ်မနေ့ကလည်းပြင်ဦးလွေမြို့နယ်အင်းပုတ်ကျေးရွာဒေသခံတွေကိုမဖြစ်မနေရက်ရွာလုံးချုပ်ရင်စစ်တင်တန်းတက်ရမယ်ဆိုပြီးစစ်ကောင်စီနဲ့အုပ်ချုပ်ရေးမှူးတွေကဖိအားပေးခေါ်ယူခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်ရက်ရွာလုံးချုပ်ရင်စစ်တင်တန်းတက်ရောက်ဖို့အတွက်အသက်50နှစ်အောက်အမျိုးသားတွေတရွာမှာအနည်းဆုံး3ဦးကနေ10ဦးအထိစာရင်းပေးရမယ်လို့လည်းဆိုပါတယ်စစ်ကောင်စီကအခုလိုရက်ရွာလုံးချုပ်ရင်အကြောင်းပြပြီးစစ်တင်တန်းပေးနေတာကြောင့်တင်တန်းပြီးစီးရင်စစ်တိုက်ရမှာကိုစိုးရိမ်နေကြတယ်လို့ဒေသခံမျိုးသမီးတဦးကလည်းပြောပါတယ်စစ်တပ်အာဏာသိမ်းတဲ့နောက်ပိုင်းစစ်ကောင်စီတပ်ဟာတိုင်းရင်းတိုင်းလက်နက်အဖွဲ့တွေပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့တွေနဲ့နေ့စဉ်ထိတွေ့တိုက်ပွဲဖြစ်ပွားနေတာကြောင့်အင်အားအလုံးလောက်မရှိတော့ဘူးလို့လည်းတုံ့တက်မှုတွေရှိနေပါတယ်လက်ရှိရှမ်းပြည်မြောက်ပိုင်းမှာ10-20စစ်စင်ရေရက်90ကျော်တိုက်ပွဲမှာစစ်ကောင်စီတပ်အင်အား1,000ကျော်ဖြုံးတီးခဲ့တယ်လို့လည်းတပ်တွင်းတရင်ရင်းမြစ်တွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရခိုင်ပြည်စစ်တွေမြို့နယ်ကတောကန်ရွာကိုစစ်ကောင်စီတပ်ကဒီကနေ့မနက်ပိုင်းမှာရွာကိုဝင်ရောက်လာပြီးတဲ့နောက်မိရှုခဲ့တဲ့အတွက်အိမ်အလုံးရေ80လောက်မီးလောင်သွားပါတယ်။နရင်ဂျရာသတင်းဌာနကအိမ်ရခိုင်ကစူးစီးထားပါတယ်။ဒီကနေ့မနက်9:00လောက်ကစစ်ကောင်စီအင်အား50လောက်နဲ့ဝင်ရောက်မိရှုခဲ့တာဖြစ်တယ်လို့ကိုရိုင်းမြင်တွေ့ခဲ့ရတဲ့တောကန်ကျေးရွာသားတယောက်ကနရင်ဂျရာသတင်းဌာနကိုရခိုင်ဘာသာစကားနဲ့ပြောကြားပါတယ်။မနေ့ညကတည်းကတနေကုန်လက်နက်ကြီးလက်နက်ငယ်တွေပြစ်ခတ်နေတာဖြစ်ပြီးဒီမနက်ပိုင်းမှာလည်းရဟယင်နဲ့လာရောက်ပြစ်ခတ်တယ်လို့ရွာကိုဝင်ပြီးတော့လည်းမီရှိုခဲ့တယ်လို့သူကပြောပါတယ်။မနေ့ကဇန်နဝါရီလ14ရက်နေ့ည3:00ခွဲလောက်ကတည်းကစစ်တွေမျိုးနဲ့တောကန်နဲ့ဝါဘိုကြီးရွာအကြားကိုရဟယင်နဲ့လာရောက်ပြစ်ခတ်လို့တောကန်ကြီးရွာသားတွေဟာဘေးလွယ်ရာကိုထွက်ပြေးတင်းချောင်းနေကြရတာဖြစ်ပါတယ်။တောကန်ကြီးရွာဟာအင်းရှင်200ကျော်လောက်ရှိတဲ့ကြီးရွာတစ်ရွာဖြစ်ပါတယ်။နေ့လယ်12:00လောက်ကရွာသားတစ်ယောက်ကိုဆက်သွေးမင်းမြဲရမှာအင်းရှင်80လောက်မိတဲ့ပါသွားတယ်လို့ခန့်မှန်းပြောဆိုပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ13ရက်နေ့ကလည်းစစ်တပ်အင်အား50လောက်ပါတဲ့စစ်ကြောင်းတစ်ခုဟာရွာထဲကိုဝင်ရောက်လာပြီးနေအိမ်တစ်ချို့ကိုမိရှို့ခဲ့ပြီးတော့ဆက်လီစိတ်ကဆန်တဲ့စပါးအိတ်တွေအများအပြားကိုလည်းယူဆောင်သွားခဲ့ပါသေးတယ်။လက်ရှိတိုက်ပွဲတွေအတွင်အထိနာအကြအရှုံများနေတဲ့စစ်ကောင်စီတပ်ဟာအပြစ်မဲ့အရဲသားပြည်သူတွေကိုပေါ်တာအဖြစ်လိုက်လံဖမ်းဆီးတာတွေသာမကရက်ွက်ကြီးရွာတွေကိုပါလက်နက်ကြီးတွေပစ်တာလူနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေဆက်တိုက်ဆိုသလိုလှုံ့ဆော်နေတယ်လို့ရခိုင်နိုင်ငံရေးလီလာသုံးသက်သူတွေကပြောဆိုကြပါတယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အောင်မြင့်တကြီးရွာမှာအထိုင်ချထားတဲ့ဥရွှေမင်းဦးဆောင်တဲ့ပြည်သူ့ဆက်အဖွဲ့တွေကလီစုလူမျိုးတွေကိုမိသားစုတွေပါမကြမ်းဖမ်းဆီးပြီးတပ်သားစုဆောင်နေတယ်လို့ဒေသခံတွေကပြောကြပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအခုအတွဲကသတင်းပေးပို့ထားပါတယ်ရှင်။ဇန်နဝါရီလ13ရက်နေ့ကစပြီးအောင်မြင့်တပြည်သူ့စစ်တပ်ကအထိုင်ချထားတဲ့နှလုံးခတံတားမှာလမ်းတော်လမ်းလာတဲ့ပြည်သူတွေကိုတယောက်ပြီးတယောက်စစ်ဆေးနေပြီးလီစုလူမျိုးဖြစ်တဲ့သူတွေကိုဖမ်းဆီးနေတယ်လို့အောင်မြင့်တဒေသခံအမျိုးသမီးတယောက်ကခန်ဂျီကိုပြောပါတယ်ဟုတ်တယ်ဒီကိစ္စနဲ့ပတ်သက်ပြီးအရန်အော်နေကြတယ်စနေနေ့မှလည်းအများကြီးဖမ်းထားတယ်အဲ့ဒီကိမှရောက်လာတာနဲ့ဘာလူမျိုးလဲဆိုပြီးအရင်မေးတယ်ဒီစုံနဲ့လို့ဝဆိုရင်အကုန်ရက်ခိုင်းနေတယ်ဟုတ်တယ်ညီမကရင်တော့ငါရက်ဆံနိုင်လိုက်ပါလက်ရှိချိန်ထိအဲ့ဒီဂိမ်းမှာဖန်ဆီးခံရတဲ့လီစုပြည်သူ30လောက်ရှိပြီလို့သူကဆက်ပြောပါတယ်ဒါအပြင်ဝဲမမျိုးနေတဲ့လီစုလူမျိုးတွေအများဆုံးနေထိုင်ကြတဲ့အောင်မြင့်တဝူရန်နဲ့ဆန်ခါစားတဲ့နေရာတွေမှာတအင်းစင်းတအင်းသက်ပြည်သူစစ်တပ်တမလို့မနေရလိုက်လံဖန်ဆီးနေပြီးတော့ပြည်သူစစ်လို့ဖို့ရင်းဆိုတင်းဆောင်ကြတဲ့နေအိမ်တွေမှာအသက်ကြီးရင်သွားတဲ့သူတွေကိုပါဖန်ဆီးနေကြတယ်လို့သူကဆက်ဆိုပါတယ်ဖန်စီတာကလေအင်းလုံခပြီးသူစစ်နေရမှာပဲမဟုတ်ဘူးအိမ်အချီလည်းလိုက်ဖန်နေတယ်ဒီတလောပိုးဆူဆူရွရွလုံနေကြတယ်သူတို့လိုက်ဖန်တဲ့အခါမှာဆိုရင်အရွယ်ရောက်တဲ့လူငယ်တွေမရှိဘူးဆိုရင်အိမ်မှာရှိတဲ့အသက်ကြီးတဲ့သူတွေကိုပါ
ပြည်သူစစ်တပ်ဖွဲ့တွေဟာပြည်သူစစ်လုံခြုံရေးဆန်တဲ့တူတွေကိုအင်တန်ယာရောက်လိုက်လံဖမ်းဆီးနေပြီးနေအိမ်မှာမရှိတဲ့တူတွေကိုမိသားစုဝင်တွေကိုပါဖမ်းဆီးသွားပြီးပြန်ခေါ်လာပေးဖို့ဝန်ခံကတိထိုးခိုင်းပြီးပြန်လည်လွတ်မြောက်ပေးတာတွေလည်းလှုပ်ဆောင်နေတယ်လို့တည်ဆက်ဆိုပါတယ်။ဝိုင်းမော်မြို့နယ်ထဲမှာဥရှင်မင်းဦးဆောင်တဲ့ပြည်သူစစ်အဖွဲ့တွေကပြည်သူစစ်တပ်သားစုဆောင်းတာတွေကိုနစ်စံပိုင်းလောက်ကနေဆိုးဆိုးဝါးဖမ်းဆီးလာတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။အခုလိုမိသားစုတွေပါမှကြံဖမ်းဆီးလာတဲ့အထိလှုပ်ဆောင်လာတာဟာပြည်ခဲ့တဲ့2023ဒီဇင်ဘာ18လောက်မှာတာလိုကြီးကျေးရွာအနီးတစ်ဝိုက်မှာဖြစ်ပွားခဲ့တဲ့နောက်ပိုင်းပြည်သူစစ်လုံခြုံရေးဆောင်လာတဲ့တပ်သားအများပိုင်းကထွက်ပြေးသွားကြပြီးစစ်ရင်အယုံအနေသွားတာကြောင့်ဖြစ်တယ်လို့အောင်မြင့်တဲ့ဒေသခံအမျိုးသားတယောက်လည်းအခုလိုပြောပါတယ်။ညလာခဏနဲ့မတော်ဘူးကွာမကောင်းဘူးကွာလည်းနဲ့ဆော်နေတော့ညအဲ့တာလို့ခဏဘတာလိုကြီးဘက်မှာက KNY တွေဝင်လာပြီဆိုရင်လက်နဲ့ချပေးတာတို့တချို့ကချောင်းတွေမှာလက်နဲ့ပစ်ချသွားပြီးပြေးတဲ့သူတွေပြေးဂေါ်ဆာကြီးမှာတိုက်ခိုက်ခံရတော့ကလည်းပြည်သူစစ်ဘက်ကအထိနာသွားလို့ကဲအေးဖန်စီသွားတာတွေလည်းရှိတယ်။အဲ့ဒါကြောင့်စိတ်ရတော်တော်နေသွားတယ်လို့ပြည်သူစစ်ထဲကသူတွေပြောပြတယ်။ဒါကြောင့်ပြည်သူစစ်တပ်ဖွဲ့တွေကထွက်ပြေးသွားတဲ့သူတွေကိုတတ်ထက်ပြန်ဝင်လာကြဖို့ပြည်သူစစ်တပ်ထဲဝင်ဖို့ရင်းဆံပြီးထွက်ပြေးသင်းရှောင်နေကြတဲ့သူတွေကိုလည်းတတ်ထက်ပြန်ရောက်လာအောင်ဝိုင်းမော်မျိုးတွေကလီစုလူမျိုးတွေကိုအခုလိုဖန်စီနေတာဖြစ်ပါတယ်။2023ခုနှစ်အတွင်းစစ်ကောင်စီတပ်ရဲ့တရားလက်လွတ်တပ်ဖြတ်မှုကြောင့်အယသားပြည်သူပေါင်း 1,400 ကျော်သေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG လူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောဆိုလိုက်ပါတယ်။တရားလက်လွတ်တပ်ဖြတ်မှုဆိုတာဘာကိုဆိုလိုတာလဲ။လူပဏ္ဏယောက်အသက်ခံရရင်အစုလိုက်အပြုံလိုက်တပ်ဖြတ်ခံရတယ်လို့ပြောလို့ရပါတယ်လေ။သတင်းအပြည့်စုံကိုတော့ကွန်ပျူတာတင်ဆက်ထားပါတယ်ရှင်။ကြာတာပတင်းလေးက NUG လူအခွင့်ရေးဆိုင်ရာဝန်ကြီးဌာနက2023ခုနှစ်အတွင်းကောက်ယူထားတဲ့လူအခွင့်ရေးချိုးဖောက်မှုအချက်လက်တွေနဲ့ပတ်သက်တဲ့ရုပ်တံထုတ်ပြန်ချက်တွေမှာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကထပ်သွင်းပြောဆိုသွားတာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အများဆုံးကျုလို့နဲ့တရားလက်လွတ်တပ်ဖြတ်ခြင်းကြောင့်တေဆုံးခဲ့ရတဲ့အမှုပေါင်းကျွန်တော်တို့304ခုကိုကျွန်တော်စုဆောင်းရရှိပါတယ်။အဲ့ထဲမှာဆိုလို့ရှိရင်တော့လူပေါင်း1422ဦးဟာမတရားတပ်ဖြတ်ခံရတဲ့အသက်18နှစ်အောက်အရွယ်ရှိတဲ့ကလေးငယ်တွေ182ဦးပါဝင်တာတွေ့ရပါတယ်။အဲ့ကလေးငယ်တွေကမွေးကင်းစလာသားရက်သားအရွယ်ထိမိဘကင်းနဲ့တူတည်ဆုံခဲ့တဲ့သူတွေရှိပါတယ်။ဒါအပြင်2023ခုနှစ်ထဲမှာစစ်ကောင်စီတပ်ကအယက်သားပြည်သူတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်တာကိုလည်း86ကြိမ်အထိပြုလုပ်ခဲ့တယ်လို့ဦးအောင်မျိုးမင်းကဆက်ပြောပါတယ်။လူငါးဦးနဲ့အထက်တက်ဖြတ်တာကိုအစုလိုက်အပြုတ်လိုက်တက်ဖြတ်တာလို့သတ်မှတ်တယ်လို့ဦးအောင်မျိုးမင်းကပြောပါတယ်ဒီ86ကျိန်ဒီမှာတက်ဖြတ်ခံရတဲ့ပြည်သူအရေအတွက်ကတော့868ကျိန်10ဦးရှိတာကိုကျွန်တော်တွေ့ရပါတယ်အဲ့ထဲမှာမှကျွန်တော်တို့အစိုးရဆုံးစုလိုက်ပြုံလိုက်တက်ဖြတ်မှုကိုရွေးချယ်ပြီးပြောရမှာဆိုရင်တော့ပစီကြီးကြီးရမှာလေချောင်းကတိုက်ခိုက်ပြီးတော့တိုက်ခိုက်မှုကြောင့်အရက်သားပြည်သူတွေကလေးငယ်တွေမိဘတွေစုစုပေါင်း159ဦးသေဆုံးခဲ့တဲ့ဖြစ်ကတော့2023ကာလအတွင်းမှာလူအမြောက်များသေဆုံးမှုဖြစ်တဲ့အရာဖြစ်ပါတယ်။2023ခုနှစ်အတွင်းစစ်ကောင်စီတပ်ကအများဆုံးကျူးလွန်တဲ့လူအခွင့်အရေးအမျိုးအစားကတော့တရားလက်လွတ်တပ်ဖြတ်မှုဖြစ်တယ်လို့ဦးအောင်မျိုးမင်းကဆိုပါတယ်။2023ကာလအတွင်းမှာစိုးစိုးဝါးဖြစ်ပျက်ပြီးအများဆုံးဖြစ်ခဲ့တဲ့လူခွေချိုးဖောက်မှုအမျိုးအစားတော့တရားလက်လွတ်တပ်ဖြတ်ခြင်းextra judicial killing လို့ပြောနိုင်ပါတယ်။အရတားပြည်သူတွေပို့လေချောင်းကနေတိုက်ခိုက်မှုတွေလှုပ်ဆောင်တာလက်နက်ကြီးတွေနဲ့ရည်ရွယ်ပြီးတော့ပစ်ခတ်တာတွေ့သည်မလူကိုအကုန်လုံးအကြောင်းရင်းမရှိဘာမှအကြောင်းတရားမရှိဘဲနဲ့တတ်ဖြတ်တာဒါအပြင်ထပ်ပြေးတိန်းရှောင်တဲ့သူကိုတွေ့ရနေရမှာတတ်ဖြတ်တာတွေဖမ်းဆီးခေါ်ဆောင်ပြီးတော့တတ်ဖြတ်တဲ့အချက်တွေပါဝင်ပါတယ်တိုက်ပွဲတွေကြောင့်စစ်ရေးပတိပခအတွင်းကဒေသခံပြည်သူတွေဟာစစ်ကောင်စီတပ်ရဲ့တရားလက်လွတ်တပ်ဖြတ်ခံရမှုနဲ့လူအခွင့်အရေးချိုးဖောက်မှုအမျိုးမျိုးကိုခံနေရတယ်လို့လူအခွင့်အရေးလှုပ်ရှားသူတွေနဲ့ဒေသခံပြည်သူတွေကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။